အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ကဒါ TTA MTK PRO TOOL ပေါ့နော် IMEI FIX 135 update လေးမှာအသစ်ပါလာတဲ့ဖုန်းလေးပေါ့နော် Redmi Note 11 4G လို့လည်းပြောလို့ရတယ်ဒါ Redmi 10 Prime Redmi 10လို့လည်းပြောလို့ရတယ်ဒီအလုံးလေးပေါ့နော် Slim နေ IMEI FIX လေးပါလာတယ်နော် update မှာနောက်တစ်ခါကျွန်တော်တို့ MIUI 7314အလုံးလေးပေါ့နော်ဒီ account ဘိုင် pass လုပ်ဖို့ပေါ့နော်ကျွန်တော် reload fix ခလုတ်လေးပါတခါတည်းပါလာတယ်အဲ့တော့ဒီ update လေးမှာကျွန်တော်ဒီနေ့ fix ပြချင်တာပေါ့နော်ဒါ Redmi Note 11 4G ကို IMEI FIX ပြချင်ပါတယ်အဲ့ဆိုဒီ update version လေးကိုမိတ်ဆွေတို့ခါတိုင်းလိုပဲပေါ့နော် TTA MTK မှာတစ်ချက် update လေးပေါ့နော်တွား down လို့ရတယ်တော့ဝယ်ထားပြီးတဲ့သူတွေကတော့ထပ်ဝယ်စရာမလိုပေါ့နော်ဒီ update version လေးကိုမိတ်ဆွေတို့ဒါထပ် down လိုက်ရုံပဲပေါ့နော်ဒီမှာ pro version ဆိုပြီးတော့နော်ကဲမိတ်ဆွေတို့ကမဝယ်ရသေးဘူးဆိုရင်1000ခွဲကျပ်ထင်နဲ့ဝယ်လို့ရတယ်အဲ့တော့ဘယ် model တွေကျူတဲ့ IMEI FIX ရမလဲဆိုရင်ဒါဒီ IMEI အပြောက်အများဆုံးတို့ 10H ရှိမယ် 10H Redmi Note 9 ပြီး 9A 10A Redmi 9နော် 9C Redmi 12C Note 11 4G နော်ဒါဒီနေ့မှာအသစ်ထည့်ပေးလိုက်တဲ့ဖုန်းလေးပေါ့နော်အဲ့တော့နောက်ပိုင်းမှာလည်းကျွန်တော်ဒီလိုမျိုးဖုန်းလေးတွေစမ်းရင်းနဲ့ပေါ့နော်ဒါအသစ် update လုပ်ပြီးဘူးရှိတယ်ပေါ့နော်ဒါအခုကျွန်တော်တို့စမ်းပြီးတလောက်လေးကိုကျွန်တော် update လုပ်ပြီးထားခြင်းဖြစ်တယ်ပေါ့နော် okay အဲ့ဒါဆိုတော့ကျွန်တော်တို့နော် TTA MTK Pro version လေးကိုဖွင့်လိုက်မယ်နော်ဖွင့်ပြီးတော့ရင်ကျွန်တော်ဒီ advanced တဲမှာပေါ့နော်ဒီမှာ MIUI 7314 byte best ကလုတ်လေးထည့်ပေးထားတယ်အဲ့ဒါလေးကကြတော့ MIUI 7314တွေမျိုးစီလို့ passive format ချလိုက်ပြီးရင် internet မချိတ်သေးပဲနဲ့ ADB on ပြီးတော့ဒီခလုတ်လေးကိုနှိပ်လိုက်ရင်ဒါ byte best ဖြစ်ပြီနော်နောက်တစ်ခုကကြာကျွန်တော်တို့အခုဒီမှာ IMEI FIX ပေါ့နော် Note 11 4G ကိုကျွန်တော်ဒီနေ့မှာ FIX လောက်ကြည့်မယ်ပေါ့နော်အဲ့တော့အခုကျွန်တော် IMEI FIX တင်တဲ့ဒီအလုံးလေးကိုတစ်ချက်ကြည့်မယ်ဆိုရင်ဒီကောင်လေးက IMEI ပျောက်နေတယ်ပေါ့နော်ဒါ IMEI ပျောက်ပြီးလာအပ်တယ်နော် Anyway to get IMEI Note 11 4G အလုံးလေးကျွန်တော်တို့ဒီ2မှာပေါ့နော် Note 11 4G FIX ကိုနော်ကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ခဏနေရင်တော့ပို့ချိတ်ခိုင်းလိမ့်မယ်နော်ဒီလိုမျိုးပို့ချိတ်ခိုင်းရင်ကျွန်တော်တို့ဖုန်းကိုပေါ်ဝါပိတ်ပြီးတော့ပေါ့နော် volume up down ကင်ပေးမယ်ပြီးတော့လေးပေါ့နော်ဒါဆိုရင်ဒါဖုန်းချိတ်သွားတယ်နော်ဖုန်းချိတ်တယ်ပြီးရင် NVIDIA စပြီးတော့ fix လုပ်နေပြီပေါ့နော်ဒါဆို NV Fix တန်းပြမယ်ပေါ့နော်အဲ့လိုမျိုး NV Fix တဲ့အတန်းနေပြီးလို့ NV Fix တန်းပြပြီဆိုရင်ဒါကျွန်တော်တို့ဖုန်းကိုကြိုးဖြုတ်ပြီးတော့ပေါ့ပေါ့ fin ကြည့်ရအောင်နော်ဖုန်းပေါ်ဝါပြန်တက်လာပြီအဲ့အနေထားမှာကျွန်တော်တို့ IMEI လေးပြန်စစ်ကြည့်အောင်နော်ဒါဆိုရင်ကြည့်ရ IMEI လေးလည်း fix သွားပြီကျွန်တော်တို့ line ပိုင်းဆိုင်ရာကြည့်မယ်ဆိုရင်လည်း 4G ဘိုက်တက်နေပြီဆိုတော့ကျွန်တော်တို့ဒါဖုန်းလေးခေါ်ကြည့်အောင်နော်โอเคเนาะဒါဆိုရင်ဒီလောက်ဆိုရင်တော့ဒါကျွန်တော်တို့ IMEI FIX Sim FIX ပေါ့နော်အောင်မြင်ပါပြီအဲ့ဆိုကျွန်တော်အခုစမ်းလိုက်တဲ့အလုံးလေးကတော့ဒါ Redmi Note 11 4G ပေါ့နော်အဲ့တော့တခြား model တွေလည်းကျွန်တော် YouTube မှာတင်ပြီးသားဖြစ်တယ်ပေါ့နော် Redmi Note 9စမ်းပြထားတဲ့ဗီဒီယိုရှိမယ် Redmi 10 နဲ့စမ်းပြထားတဲ့ဗီဒီယိုရှိမယ် Redmi 9စမ်းပြထားတဲ့ဗီဒီယိုရှိမယ်เนาะအဲ့လိုမျိုးလေးမိတ်ဆွေ inspire ယူပြီးတစ်ချက်ကြည့်လို့ရပါတယ်